ฮัลโหลเจ้าเหรอฮัลโหลเสี่ยเออเออเขาเสียใจไหมเออเจที่มีหมายเลขอะ WiFi มียาติดดูเสียอะไรเอาอยล่า่งะเราต้องจะไปดูโอเคโอเคไลโอน์เคมีเนาหะมายเลขโอเคโอเคโอเคเอาเรื่องว่ามิงลาวะเนาะเอามีอะไรซาบิวาจาบิดาเอาที่จริงยี่มาเราซาบิวาจาบิดเห็นเนาะจะไปโอ้ยจนเรารู้สึกซาหนักใจเลยอ่ะมลูไปชีด่าวะแต่ก็มาเก้าอย่าซอซาติเลยนี่เลยสาวเลยเฮ้ยเธอสิยาวบีล่ะอ๋อยาวว่ะพี่เสี่ยเดี๋ยวถ้ายาวบีล่ะโอเคเสี่ยยาวว่ะพี่แค่อากาศจะยาวบีล่ะใช่ไหมเสี่ยเจสันลิงก้าวันไฟสิมบีดีมุนอ่ะจีเซนต์ได้ยอยาวบีล่ะโอ้ยาวว่ะเสี่ยเมตุติยาวบีล่ะเอาอย่างกันเสียนายลินทงยาวบีล่ะโอเคเสียนายลินทงเนี่ยยาวบีนุ้ยทวีฮันนี่ยาวบีล่ะโอเคนุ้ยเล่เล่เอายาวบีล่ะไม่เอาดีวุฒิเนาะซูซูเซนยาวบีล่ะยาวบาบิเซียตอตอเซนยาวบีล่ะ yes ตุตุโมยาวบีล่ะเอาเสียยาวบาบิโอเคโอเคนุ้ยเล่นเล่นเอาก็ไม่เอาดีวุฒิล่ะไม่เอาดีวุฒิเนาะนุ้ยเล่นเล่นเอาเออทีนี้บาเป็นยังไงเลยยินดีเพื่อนของกับบาสมาพิเกเลยไม่บีละยินดีเพื่อนของกับพี่โอเคได้จังไงเหรอน่าเลยยังล่ะโอ้น่ฮาัลโเหลลยเสวี่ยะเสียเออพโีอ่โอ้เคป่ะเสียสามวันมาเลยดิไปเช่าละสามวันมาเลยดีกาเลยเราจะเชิญมาจะนอนพี่แบบไหนเนาะอ๋อเสียแต่ไม่รู้ชอบบาดาหรือยาบีเสียบาดาหรือบาดาหรือจันฮัลโหลโอเคเสียโอเคเสียเออไม่ดีอะก้องจ่าเลยตัวเอากล้องใหมจ่ะนแซอมซุงเสียโอ้โหนายกเราไม่ตีจะนอเจนนี่ดีด่ะมาซีนพี่อะไรเนาะไม่เอาเจนนี่เกมพี่ดีวิทีมาทีมาทีมาที่เอาเจนนี่เลยนุ้ยเล่นเล่นเอาอะไรที่เอาต่อต่อสิงห์ที่เอาเชียร์มาไม่ใช่ละฮัลโหลโอ้อืมแล้วห้องนี้อะไรเนี่ยเออเออถามว่าอีกจะเนาะปีมะดูเดี๋ยวเปลี่ยนวิวแชร์ไปยามละเดี๋ยวเช่นดีไปยามละไม่รู้ไปยามเลยเจ้ากูเดี๋ยวไปปูเดี๋ยไวรแชร์ไลน์ไปสิเออเออจีภาษาพี่นี่เลยจะได้เสียมาเลยเหรอไม่รู้ไปอะไรภาษากูเดี๋ยวไปปูเลยอินดิวิดวลเลยปูอินดิวิดวลเลยปูอะไรเออตะคุชิดาจะเนาะกูเดี๋ยวปูเลยติชาตุรีเหรอบะมีนี่อะไรเลยชาเจ้าหน้าที่มาซื้อมามีอะไรอะไรอยู่ฉะนั้นรู้ที่เจ้ามาซื้อฉะนั้นเจ้ามาซื้อที่เกิดได้ว่าบ่ที่เกิดเสียว่ากลุ่มในงานที่ที่มาพี่คิดในว่าซื้อฉะนั้นรู้สิ่งนี้ที่กูพยายามอะไรสิ่งนี้ที่มาซื้อบาปีว่าอะไรสิว่าสามเว้ยว่าย้ำมาดีกูฉะนั้นรู้ว่าเดี๋ยวชิ้นสิ่งไม่อะไรปุ๊ดอ่ะกลุ่มนี้ฉะนั้นรู้เอาซื้อฟื้นบีเราไม่จริงจังหรอกอะไรมันดีสิเลยอ่ะมึงรู้ใช่เนาะว่าแต่ก็รู้ว่าบอกเซมิชิบุสเนี่ยจะเรากรูเดียวที่ไหนมาพูดเลยไหมเนาะโอเคเสียเออเออที่กองแล้วมาตีเนาะปีเกล่ะพูดในยาดิเข้าเดิมละเอาเป็นไรประมาณเป็นไงเดี๋ยวนี้
ตุตุโมยอเต็นลงไปไว้ล่ะตุตุโมไม่เต็นได้อยู่เนาะฮัลโหลตุตุโมยสิล่ะดูเข้าใกล้เสียอืมคุณว่ามาพี่ได้อยู่เนาะเป็นยาดีเข้าพี่ตานี่แหละพี่ไว้ทีนี้ที่อ่ะแหละพี่ว่าพี่ท้ายทุกคนเนี่ยพี่ว่าไอ้พวกที่เจ้าเราပြောแกล่ะ next step ทีที่พี่ว่าเนาะโหทีนี้อ่ะเข้าเลยสิทีมาทีมาเนาะดีที่พี่เกเรแล้วนาวอะเตก็จะเราไปเลยก็ go toเนาะ go to ก็ต้องมาเนาะ go to ဆိုတဲ့ဟာကကြတော့လေဒီမကြဘူးဖြစ်နေလေပဲကျွန်တော်တို့ script မှာလည်းမပါခဲ့ဘူး go to ဆိုတဲ့ဟာเนาะ go to ကိုကြတော့ဘာလို့တော်လဲဆိုတော့လေဒီ unconditional သူ့ကို jam လို့လည်းခေါ်တယ်เนาะ if ကြတော့ if ဆိုတဲ့ဟာကကြတော့လေသူက conditional jam လို့ခေါ်တယ်ဘာဖြစ်လို့ conditional jam လို့ခေါ်တယ်ဆိုတော့ if ရဲ့နေပေးမှာကျွန်တော်ခွင်းလေးခတ်ပြီးတော့တစ်ခုရေးပြရတယ်เนาะ h greater than ဘယ်လောက်စင်ရဘယ်လောက်ဒီလိုမျိုးပေါ့ဒါဆို condition တစ်ခုရေးပြရတဲ့အတွက်ကြောင့်ဒီကောင်မျိုးကြတော့ကျွန်တော်တို့က condition နဲ့ jam လို့ခေါ်ပြီးတော့ go to ကြတော့ကျွန်တော်ဘာမှရေးရမလို့ဘာအကြောင်းမချင်မှပြရမလို့ကျွန်တော်တို့သွားစီချင်တဲ့နေရာကိုကျွန်တော်တို့တစ်ခါတည်း go to ဆိုပြီးတော့ full corner နဲ့ထက်လိုက်ရမယ်အဲ့တော့ဒီအောက်ကဒီ statement ပါစင်ပေါ့เนาะ again ဆိုတဲ့စာကြောင်အကြောင်းကိုဒီပုံမှာထားခဲ့เนาะထားခဲ့ပြီးတော့ကျွန်တော်တို့ဒီမှာ go to เนาะ go to ဆိုတဲ့နေရာနဲ့သူ again ဆိုပြီးပြန်လုပ်လိုက်တော့ဘာဖြစ်ပါလဲဆိုတော့ဒီကောင်ကဘယ်ရောက်ပါလဲဆိုတော့ဒီကိုသူကပြန်ရောက်ပါတယ်တပတ်ပါလားသူကကတချောင်းချင်းစီသူကအလုပ်လုပ်တာလေဗျာဒီ again ဆိုတဲ့နာမည်လေးကိုကျွန်တော်ကြော်ရတယ်ပြီးဒီနံပါတ်3လို့တယ်4လို့တယ်5လို့တယ်6လို့တယ်ခုနှစ်ပြီးတော့နည်းကြတော့သူက shift ကိုရောက်ရတဲ့အခါမှာသူကဘယ်ကိုပြန်တက်သွားလဲဆိုတော့နှစ်ကိုသူကပြန်သွားတယ်နော်နှစ်ကိုပြန်သွားပြီးတော့3 4 5ချက်ခွန်ပြီးတော့နှစ်ကိုပြန်သွားတယ်ဒီလိုမျိုးသူကပြန်သွားတယ်အဲ့တော့အဲ့လိုမျိုးပြန်သွားဖို့အတွက်ကျွန်တော်ဘာလုပ်ရလဲဆိုတော့ again မှာကျွန်တော်ဘာမှထပ်ပေးရမလို့ go to ဆိုတဲ့စာလုံးတုံးဝင်ကျွန်တော်ပြောင်းမေးဦးမယ်အဲ့တော့ဒီနေရာမှာကျွန်တော်တို့က again ဆိုပြီးတော့ရေးထားတော့လေ again လို့ပဲပြောတာတကယ်လို့ဒီနေရာမှာကျွန်တော်တို့ကနော်ဒီလိုမျိုးရေးလိုက်ရင်လည်းရတယ် start ဆိုပြီးတော့လေဒီ again ဆိုတဲ့နေရာမှာပေါ့နော် start ဆိုတဲ့နာမည်လေးတခုပေးထားလိုက်မယ်ဆိုရင်ဘယ်လိုသွားမလဲဆို go to start ဆိုရင်ဘယ်လိုရောက်အောင်လဲဆိုတော့အဲ့ခုနက start ပေးထားတဲ့နာမည်စီကိုရောက်ပါပါနော်ရလာဘောပါလားဟုတ်တော့ဘောပါပါရဲ့ဆရာနော်အဲ့တော့ဒီမှာသူလည်းပြောထားပါတယ်ဒီ line 2မှာရှိတဲ့ဟာကိုတဲ့ဘာလို့ခေါ်လဲဆိုတော့ label လို့ခေါ်ပါတယ်တဲ့အဲ့တော့ကျွန်တော်တို့က program တွင်းမှာရှိခဲ့ဒီ code လေးတွေကိုပေါ့နော် go to သုံးပြီးတော့အဲတွားခိုင်းမယ် go to သုံးပြီးတော့ကျွန်တော်ခုံပြန်ကျော်လာကျွန်တော်လွတ်တော့မှာစီဘာလို့ခေါ်လဲဆိုတော့ကျွန်တော် label လေးတွေကိုထားခဲ့ရတယ်နော် label လေးတွေထားခဲ့ရတယ်အဲ့ label ကဘာလဲဆိုတော့ဒီမှာ again ဆိုတာ label ပဲနော်အဲ့တော့ again မဟုတ်ဘဲနဲ့ကျွန်တော်တခြားပေါ့ next step ဆိုဘာညာလို့နော် continue ဆိုစပြီးအဲ့လိုမျိုးတွေ label တွေအမျိုးမျိုးတက်လို့ရတယ်ဒါပေမဲ့ကျွန်တော် go to ပြန်တဲ့ခါကျတော့အဲ့ label ကိုအမြန်တမ်းပြန်ပြီးတော့ညွှန်ရတာပေါ့အဲ့တော့ label ကိုကျွန်တော်တို့တက်တဲ့နေရာမှာလဲတဲ့ဘာနဲ့အဆုံးရမလဲဆိုတော့ခွန်လွန်လေးနဲ့ကျွန်တော်အဆုံးတက်ခဲ့ရပါမယ်တဲ့เนาะအဲ့တော့တကယ်လို့ကျွန်တော်ခွန်လွန်ဆိုတဲ့ဒီဟာနဲ့ကျွန်တော်အဆုံးမတက်ခဲ့ဘူးဆိုရင်ဘာဖြစ်မလဲဆိုတော့ error တက်မယ်တဲ့เนาะမယုံရင်ကျွန်တော်ကိုယ့်ကိုဒီစာချောင်းရေးကြည့်เนาะခွန်လွန်မဆုံးဝဲနဲ့ again လို့ရေးကြည့်ဒါဆိုရင်ကျွန်တော် error တက်လိမ့်မယ်เนาะကျွန်တော်ဒီလိုခွန်လွန်လေးဆုံးလိုက်မှသာဟောဒီကောင်က label တက်ခဲ့မှန်း program ကနေအလိုလိုသိရှိပြီးတော့နားလဲသွားတာဟုတ်ပြီเนาะအဲ့တော့ဒီ again နဲ့ပတ်သက်တဲ့အားကိုကျွန်တော်တို့ဒီအားကိုဆမ်းပြီးရေးပြမယ်နော်အဲ့တော့ကျွန်တော်ကဒီနေရာမှာအပေါ်ကဒီတစ်ချောင်းကိုခြံခဲ့လေးတော့မယ်အဲ့တော့ again ဆိုပြီးတော့ကျွန်တော်ဒီနေရာမှာ full control တက်ခဲ့တယ်
เนาะ Betty เนี่ย repeat4ครั้งมาရှိတယ်เนาะ Betty for out who less ဘယ်သူခြံခဲ့မလဲတဲ့เนาะ who was less who was left ဆိုပြီးတော့ကျွန်တော်ဒီမှာတစ်ချောင်းကြီးလဲနှစ်ချောင်းကြီးပြီးပါပြီနောက်တစ်ချောင်းသုံးချောင်းမြောက်DHT touch window dot มาทัดพี่จะยีมั้ย AN DY entry RE PET repeat สุดแล้วจะเอาပြောလိုက်တယ်เนาะสาช่องนี่ก็တော့บาริมั้ยကျွန်တော်ล้อเสร็จแล้วตีมาไม่ถูกดาอย่าได้ดาကျွန်တော်กิษาไม่ရှိဘူးကျွန်တော် go to blue လွတ်လွတ်လည်ဆိုပြချင်တဲ့အတွက်ကြောင့်မို့လို့ဒီအတိုင်းပဲကျွန်တော်ကူရလိုက်တာပေါ့နော်တကယ်အပြင်မှာဆိုရင်တော့ကို့ဟာနဲ့ကို broken boat ကျွန်တော်ဖန်တီးရမှာပေါ့နော်ဒီမှာအေးပြီးွားရင်ကျွန်တော်တို့ဒီ program ကြီးပေါ့နော် wait ခဏဆောက်ခင်ဖို့အတွက်ဘာလုပ်လဲဆိုတော့ waiting time ကျွန်တော် scrap မှာဆိုရင် wait 1 second ပေါ့နော်ဒီမှာဆိုရင်တော့ကျွန်တော်ဗာလဲ wait မဟုတ်ဘူးဒီမှာဆိုရင်ကျွန်တော် program delay ဖြစ်သွားမှာပေါ့ program dot delay ဆိုပြီးတော့ delay ပေါ့เนาะအဲ့လိုမျိုးကျွန်တော်ဆောက်ခိုင်းလိုက်မယ်အဲ့တော့ကျွန်တော်တို့ကဗာလဲဆို1 second မှာကျွန်တော်တွက်ချက်တဲ့ခါကျရင် delay ကကျွန်တော်ဒီ mic millisecond နဲ့တွက်ချက်တာပြည့်တော့ကျွန်တော်သူက1000ယူရရယ်เนาะဟုတ်ပြီအဲ့ဒါပြီးသွားတဲ့ခါကျွန်တော်နောက်တစ်ချက်နဲ့ဗာလဲပြရလဲဆိုတော့เนาะဒီ go to နဲ့ပြန်ပြီးတော့ again နဲ့ပြန်တွဲရတာပေါ့เนาะဒီမှာဒါဆိုရင်ကျွန်တော်ဒါ run ကြည့်မယ်မြင်ရလားဒီမှာဒီစာကြောင်းလေးတွေကပေါ်နေမြင်ရလားစကားပြောနေတဲ့စာကြောင်းလေးကတခါတခါပြောပေါ်နေရကျွန်တော်တို့လူပင်ဟောပေါ့ for loop တို့ while loop တို့သုံးတဲ့ပုံစံနဲ့သူကသွားတူတယ်နော်ခဏခဏပေါ်နေတယ် program ကြီးကိုကျွန်တော်ကလုံးဝမပြုတ်မချင်းသူကဒီနေ့ချောင်းကိုပေါ်နေတာဟုတ်ပါဒီ program လေးပဲပေါ်တာပေါ့နော်ဒီ program လေးမှာတိကအဖြစ်လူက2ယောက်ရှိတယ် map ရဲ့ np ရဲ့ပေါ့ map ကပါလဲဆိုတော့မေးတဲ့သူပေါ့ np ကတော့ဖြေတဲ့သူပေါ့နော် map နေနဲ့ပါမေးလဲဆိုတော့ pet နော်ပတီနဲ့ repeat ကဒီလေထဲမှာရှိတာပေါ့နော်အဲ့ဒီအချိန်မှာပတီကပေါ့နော် fork ကျပါတယ်ပေါ့ဘယ်လိုကြံခဲ့မလဲပေါ့အဲ့တော့ np ကပြန်ပြေတယ် repeat ပေါ့ကျမလားသဘောပေါက်မှထင်ရနော် hello ကျမလား okay ဆရာရပါမယ်ဆရာ okay okay အဲ့တော့ go to statement ဆိုတာကတဲ့ဘာလဲဆိုတော့ and unconditional join လို့ခေါ်ပါတယ်တဲ့နော်တနည်းအားဖြင့် unconditional jump transfer တဲ့ program ကတကယ်တမ်းဆိုရင်ကျွန်တော်ဒီလိုတချောင်းကြီးစီအလုံးနေရာကနေပြီးတော့သူ့ရဲ့ကျွန်တော် specific သတ်မှတ်ပေးထားတဲ့နေရာကိုဘာအကြောင်းပြချက်မှမရှိဘူး condition နဲ့ဘာမှပေးစမ်းမလို့ label ကတ်ထားတဲ့နေရာတန်းပြီးတော့ခုံပြီးတော့ဇောလိုက်ရတဲ့အကြောင်းမသူ့ကို unconditional jump လို့ခေါ်တယ်နော်အဲ့တော့ तू ကအဲ့ဒါကိုပြောတာပါဒါပြောတာပါလေဘာလဲဆို because that program jump unconditionally ရဲ့ तू ကဘာအကြောင်းပြချက်မှပေးမနေတန်းခုံသွားတာပေါ့နော် if တော့ဘာလို့ကြာတော့တခုပေးရသေးတယ်လေ condition နဲ့ဒီနော်အဲ့တော့အဲ့ဒီကျွန်တော်တို့ဒီเนาะဘာဟိုဘော location ပေါ့เนาะဘယ်နေရာကိုသွားမလဲဆိုတာကိုတဲ့ကျွန်တော်က go to အတွက် label ဆိုတာကိုเนาะ go to label ကိုကျွန်တော်ကထားပေးထားခဲ့ရပါတယ်တဲ့เนาะထားခဲ့ရပါတယ်တဲ့အဲ့တော့နောက်တစ်ခုနေတဲ့ကျွန်တော်တို့ if then statement တွေကြတော့เนาะနောက်တစ်ချက်နေတဲ့ if then statement တွေဆိုတာကြတော့ကျွန်တော် condition နဲ့ transfer ဖြစ်ပါတယ်တဲ့ဘာဖြစ်လို့လဲဆိုတော့တဲ့အဲ့ program မှာတဲ့ကျွန်တော်တို့က view return ပေါ့เนาะ normal flow ဖြစ်နေရာကနေပြီးတော့တဲ့တခြားနေရာကိုသူကသွားဖို့အတွက်ဆိုဘာလို့ရလဲဆိုတော့ဒီချင်းနေမှာဆိုရင်ဒါလုပ်မယ်မဖြစ်ဘူးဆိုရင်ဒီရောက်ကြော်ရမယ်ဆက်ပြအဲ့လိုမျိုးကျွန်တော်လုပ်ဖို့အတွက်ဆိုရင်မလုပ်ဘူးလဲဆိုတော့စတခြားပေါ့နော် rule တွေပါတယ်သူကထပ်ပြရတယ်ပဲကျွန်တော်အဲ့တော့ခုနက program လေးမှာဆိုရင်ကျွန်တော်တို့ကကြီးလိုက်မယ်ဆိုရင်နော်ဒီကောင်လေး run လိုက်မယ်ဆိုရင် तू က again ဆိုတဲ့ဟာကိုဒီမှာရှိတယ်ကျွန်တော်ဒီအပေါ်သွားတယ်လို့ကျွန်တော်တို့ကထင်တယ်တိုးတော့ကျွန်တော်တို့ကဒီဟာကြီးကိုပေါ့နော်အဲဒီဟာကြီးကိုကျွန်တော်အောက်ကိုပို့လိုက်မယ်ဆိုရင်လည်းဘယ်ကလဲအောက်ကိုလည်း तू ကသွားပြီးတော့ jump လုပ်လို့ရသေးတယ်နော်ဒီအပေါ်တစ်ခုတည်းဂျန်ပြလို့ရတာမဟုတ်ဒီ program တဘောကတော့အပေါ်မှာ level ချန်ခဲ့တယ်အောက်ကနေအောက်ကိုရောက်မှကျွန်တော်တို့အပေါ်ကိုပြန်ပြီးတော့ခုန်တက်တယ်ပုံစံလည်းမဖြစ်နေတာလေအဲ့လိုမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့ကြော်သွားမယ်ဆိုလည်းရတယ်နော်အေးဟုတ်ပြီအဲ့တော့နောက်တစ်ချက် program တွေအနေနဲ့ဆိုရင်တဲ့ဒီအချင်ပြကြတာပေါ့နော် go to ကိုမတုံးဘူးအချင်ပြရတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်တမီးလေအပြင်သွားစရာရှိလို့ထွက်မလို့ဆရာโอเคโอเคရတယ်နော်ဟုတ်ကဲ့ဆရာ
Hello တချို့ program အများစုကတဲ့ကျွန်တော်တို့အကြံပြုကြတယ်တဲ့ go to ကိုအသုံးမပြုဘူးတဲ့ဘာဖြစ်လို့လဲဆိုတော့တဲ့အဲ့ဒီကောင်ကပေါ့နော်ကျွန်တော်တို့ program ကိုပို့ပြီးတော့ show ထွေးသွားစီပါတယ်တဲ့အဲ့ဆိုလို့ကျွန်တော်ကကျွန်တော်တို့ကဒီ program ကိုပေါ့နော်ပို့ပြီးတော့ show ထွေးသွားစီဆိုရယ်ဆိုရယ်အချက်ကဘာဖြစ်လို့ပြောရလဲဆိုတော့လေကျွန်တော်တို့တစ်ခါတည်းမှာ go to တွေကို go to ဆိုတဲ့ကောင်လေးကိုကျွန်တော်တို့က program တစ်ပုတ်ကြီးရဲ့အလေးကြားထဲမှာရှောက်ပြီးတော့ထည့်လိုက်မယ်ဆိုရင် program ကိုတကယ်တကယ်အလစ်လုတ်ခိုင်းတဲ့အခါကျရင်ကျွန်တော်တို့ login နဲ့ target နေရာ login နဲ့ point ကိုမရောက်ဝင်တဲ့ရှောက်ပြီးတော့ဖြစ်ပါတာပေါ့အဲ့လိုမျိုးတွေဖြစ်ပါတယ်အဲ့တော့ဒီ go to ကိုကျွန်တော်တို့ကဘယ်ချိန်မှာကျွန်တော်တို့သုံးတလဲဆိုတော့အသုံးများလဲဆိုတော့လေသူတို့ရဲ့ programmer တွေအနေနဲ့ပေါ့နော်သူတို့ရေးထားတဲ့ code တွေကိုပြန်ပြီးတော့ checking လိုက်တဲ့အခါကျရင် program အစဆုံးကျွန်တော်တို့ကအလုံးမလုတ်ခိုင်းစေချင်ဘူးဒီကနေဒီနေရာပဲလုတ်ခိုင်းမယ်ဆိုပြီးကျွန်တော်တို့အဲ့လိုမျိုးလုတ်ခဲတဲ့ခါကြရင်ပေါ့နော်ဒီပုံစံကိုသုံးကြတာများတယ်ဟုတ်ပြီနော်နားလည်ရလားကျွန်တော်ပြောတာမြန်နေလားသဘောပေါက်ရလားဟုတ်ဟုတ်ဟုတ်ရပြီနော်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့က try again ဆိုတဲ့အားလေးရှိတယ် try again ဆိုတဲ့အားကိုကျွန်တော် label ကတ်ခဲ့တယ် try again ကိုကျွန်တော်ဘယ်နဲ့ဘာနဲ့တွဲတယ်ဆိုတော့ go to နဲ့တွဲတယ်နော်အဲ့တော့ touch window.write ဆိုပြီးတော့ကျွန်တော်တို့ positive number ရိုက်ထည့်ခဲ့တယ်အဲ့တော့ကျွန်တော်ရိုက်ထည့်တဲ့ကဏ္ဍဒီ negative number ဖြစ်မယ်ဆိုရင်ဒီမှာအဆောက်ကိုပြန်ရောက်ပါမယ်နော်တကယ်လို့ positive number ဖြစ်နေမယ်ဆိုရင်ဒီမှာလာပြီးတော့ display ပြမှာပေါ့နော်အဲ့တော့အဲ့ဒါလေးကျွန်တော်တို့ရေးကြည့်မယ်လိုက်ပြီးတော့ရေးကြည့်အောင်နော်တစ်ခါတော့ကျွန်တော်တို့ရေးဖူးအောင်အဲ့တော့ပထမဆုံးအနေနဲ့ကျွန်တော်တို့မလုပ်မလဲဆိုတော့နော် label တစ်ခုကတ်ခဲ့မယ်label name ကိုကျွန်တော်တို့က try again လို့ပေးမယ်เนาะအဲ့တော့ဒါကို label မှမသိအောင်ကျွန်တော်မလုပ်ခဲ့ရမှလည်းဆိုတော့ full controller နဲ့ထားခဲ့ရမယ်ဟုတ်ပြီ program book စမယ်ဗျာဒီ try again ကိုဘာလို့ကျွန်တော်မထားနိုင်ဘူးเนาะ program book စမယ်အဲ့ program ကဘာလဲဆိုတော့ခဏရက်ထက်ခင်မယ် touch window.write เนาะဘာခဏရက်ထက်ခင်မလဲဆိုတော့ post-it number ရက်ထက်ခင်မယ် enter a post-itနံပါတ်ပေါ့ဟုတ်ပြီနော် positive number ရက်ထည့်ခဲ့မယ်အဲ့တော့ positive number ကိုကျွန်တော်ဘာနဲ့လက်ခံရမလဲဆိုတော့ variable တနည်းနဲ့လက်ခံမယ်နော်အဲ့ဒီ variable number ကိုကျွန်တော်ဘာလို့ပြင်မလဲဆိုတော့ဘာနဲ့လက်ခံမလဲဆိုတော့ touch window တော့ read number နဲ့လက်ခံမယ်အဲ့တော့ read number နဲ့လက်ခံပြီးအဲ့ဒီကောင်ကိုဘယ်ထဲသွားထည့်မလဲဆိုတော့ variable တနည်းထည့်သွားထည့်ထားမယ်အဲ့ဒီ variable ကိုကျွန်တော်က num လို့ပြလိုက်မယ်ဟုတ်ပြီနော်အဲ့တော့အဲ့ num ကို num တန်ဖိုးကျွန်တော်တို့စစ်ဆေးမယ်တကယ်လို့နန်းတက်ဖို့ဒီ positive ဖြစ်မယ်ဆိုရင်မလုပ်မလဲ positive ဖြစ်မယ်ဆိုရင်ကျွန်တော်တို့က touch window.write အဲ့ဒါနဲ့ကျွန်တော်တို့ဘာဘလုပ်ပေးလိုက်မလဲနော်ထုတ်ပေးလိုက်မယ်เนาะအဲ့တော့ you enter ဘယ်ကနန်းပေါ့နော်ဘယ်ကနန်းကိုရက်ထည့်လိုက်တော့ကျွန်တော် name ကိုဆိုပြီးတော့ကျွန်တော် name ကိုပြန်ထုတ်ပေးလိုက်မယ်တကယ်လို့ဒါဒီ negative number ဖြစ်နေမယ်ဆိုရင်မလုပ်မလဲပေါ့เนาะအဲ့တော့ negative number ဖြစ်ဆိုတော့ကျွန်တော်ဘာနဲ့စစ်ဆေးမလဲဆိုတော့if necessary ပဲအဲ့တော့ if ကိုကျွန်တော်တို့ဖိတ်လိုက်ပြီဆိုရင်ဘာလို့လုပ်ရလဲဆိုတော့ and if နဲ့ကျွန်တော်ပြန်ပေးရတယ်ဟုတ်ပြီနော်အဲ့တော့ဘာဘယ်အကြောင်းအောင်စစ်ဆေးမလဲဆိုတော့ကျွန်တော်တို့ကဒီ num ဆိုတဲ့ဟာဒီနော် less than equal နော်ဘယ်အောက်ငယ်တယ်လဲပေါ့0နဲ့ညီတလားတမို့0အောက်ငယ်တလားပေါ့ကျွန်တော်တို့ကစစ်ဆေးလိုက်တယ်တကယ်လို့သာ0အောက်လည်းညီမယ်0နဲ့လည်းညီမယ်0အောက်လည်းငဲနေမယ်ဆိုရင်ဘာတွေဖြစ်မလဲ negative number ဖြစ်မယ်လေအော် negative number ဖြစ်နေပြီဆိုရင်ဘာလို့ရမလဲကျွန်တော်တို့ဒီအဆောက်ကိုပြန်သွားခိုင်းမယ်အဲ့တော့အဆောက်ကိုပြန်သွားခိုင်းမှာဖြစ်တဲ့အတွက်ကြောင့်ဒီအဆောက်မှာကျွန်တော်တို့ label တစ်ခုကတ်ခဲ့မယ် AGAIN again ဆိုပြီးတော့ဟုတ်ပြီနော်အဲ့တော့ label တစ်ခုကတ်ခဲ့တယ်ဟုတ်ပြီအဲ့တော့ဒီမှာကျွန်တော်တို့ကဘာပြန်လုပ်လဲဆိုတော့ go to again ဆိုပြီးကျွန်တော်ပြန်ပို့လိုက်မယ်ဒါမှမဟုတ်ကျွန်တော်တို့ဒီမှာဒီ label ကိုနာမည်ပြောင်းပေးလိုက်မယ် try again ဆိုပြီးတော့ဟုတ်ပြီနော်ဒီမှာလည်းကျွန်တော်တို့က go to အဲ့တော့တခုရှိတာကဒီ try again ဆိုတဲ့စာလုံးကိုကျွန်တော်တို့က label ကိုခြာပြီးရေးလို့မရဘူးနော်ဆက်တည်းရေးမှရတယ်နော်ဒီဟာလေးတော့လည်းတတိထားလို့ပါတယ်အဲ့တော့ try again ဆိုပြီးကျွန်တော်ယူလိုက်မယ်ပြီးရင်ဒါကို run ကြည့်မယ်အဲ့တော့ဘာလဲဆိုတော့ तू ကone တဲမှာပေါ့နော်ဒီမှာကျွန်တော်တို့ error တက်နေပါတယ်တဲ့ဘာဖြစ်လို့ error တက်နေလဲကျွန်တော်ကြည့်လိုက်တော့ဒီ go to ကိုဒီ label ကတ်ထားတဲ့အကောင်ကိုကျွန်တော်တို့ဒါနဲ့ဒီလိုတွဲပြီးရေးသွားလို့သူက error တက်တာအဲ့တော့ကြောင့်မလို့ကျွန်တော်တို့ကနော်သူ့ကိုအောက်ကိုပုတ်ချလိုက်မယ်ပြီး save နော် run ကြည့်လိုက်မယ်ဒီမှာအလုပ်လုပ်ပြီး positive number ဆိုကျွန်တော် -9 လို့ကျွန်တော်ရိုက်ထည့်လိုက်မယ် enter နော်ပြန်ပြီးလာတယ်အဲ့တော့ true လို့ရိုက်ထည့်လိုက်မယ်နော် you enter 2တဲ့ရမှတ်တင်နေဒီလောက်ဆိုရင်တဘောအောင်တင်နေဒီ go to ရဲ့3.3လေးဒီကိုနားလည်လား
ပေါက်တယ်ဆီအဲ့တော့အဲ့တော့ဒီကိုစမ်းကြည့်ပါ5မိနစ်အချိန်ပေးမယ်နော်ဒါလေးစမ်းကြည့်ပါနည်းနည်းလောက်ကျွန်တော်တို့ရေးဖူးပါเนาะတော်တော်တန်ရောဒီ go to ကိုမတွန်းလေးတွန်းထားနဲ့မရှိဘူးเนาะနဲလို့တွန်းလေးတွန်းထားနဲလို့လေฮัลโหลปิว่าจักบีล่ะถ้าเลซั้นตั้นลูกอศีบีจักมั้ยทีนี้เนาะอ๋อๆปีเลยสิเออปีเลยสุยดีอ่ะนี่เราซั้นจิบาล่ะเนาะเออดีอ่ะจ้ะเราดิเราสมอลบิซนเนสปะทะไปတော့
လေးလာလို့ရအောင်ဆိုပြီးစာအုပ်တုပ်ပေးခဲ့တယ်လေအဲ့ဒီဟာလေးရှိလားညီညီမတို့ပါလေဒေါင်းလို့ဆွဲတာဆွဲပြရလားဟုတ်ဆွဲတော့ဆွဲရမယ်ထင်ဖတ်ပြဘူးလားဖတ်ပြဘူးလားဟုတ်ပြီဟုတ်ပြီသူကအဲ့ဒီစာအုပ်ပုံမှာကျွန်တော်တို့အခြေပြုပြီးတော့နော်ဒီစာအုပ်အဓိက refer အနေနဲ့ထားပြီးတော့ကျွန်တော်ကသင်တာလေအဲ့တော့အဲ့ဒီစာအုပ်ကိုတဲ့သူကဒီကျေပနေပွေပြလေတဲ့နော်ကျေဆိုတာက rating ပေးတာကိုပြောတာပေါ့နော်ကျွန်တော်တို့ဒီ Play Store ပေါ့နော် Google Play Store တို့ပါမှာကျွန်တော် software download ဆွဲပြီးဝင် rating ပါလေ rating တို့ပါတော့ပေးလို့ရတယ်နော်အဲ့တော့အဲ့မှာဆိုရင်ကျွန်တော်ကျေ5ဖွင့်မှာဘယ်နဲ့ပွေပြတယ်လဲပေါ့ဟုတ်ပြီနော်အဲ့ဒါကို तू ကမေးတယ်မေးတဲ့ဟာကိုဘာနဲ့လက်ခံလိုက်လဲဆိုတော့ touch window.read number နဲ့ तू ကလက်ခံလိုက်တယ်နော် read number နဲ့လက်ခံလိုက်တော့ဒီတဲ့ကို user ID ကနေအဖြေတခုရလာမယ်အဲ့ဒီကြောက်လာတဲ့အဖြေကိုသူကဘာပြန်လုပ်လဲဆိုတော့ method flaw ဆိုသူပြန်လုပ်တယ်เนาะဘာဖြစ်လို့လဲဆိုတော့တခါတည်းရမှာ user တွေအနေနဲ့ဒီ data မှာ gain တို့ဘာတို့ကိုသူကလိုက်ထက်တဲ့အနေထားရှိတဲ့အတွက်ကြောင့်သူက method flaw နေဆိုရိုက်လိုက်တယ်အဲ့တော့ဒီမှာ gain ပြီးတစ်ခုထွက်လာမယ်ဥပမာကျွန်တော်တို့4.3တို့ရိုက်ထည့်လိုက်မှဆိုရင်ဒီမှာ4ဆိုပြီးတော့ကျွန်တော်ထွက်လာမယ်เนาะထားပါတော့အဲ့တော့အဲ့ဟာဒီပေါ့เนาะ4ဒီ9နဲ့မညီဘူးလားပေါ့သူကစစ်စစ်တယ်တကယ်လို့9နဲ့မညီဘူးဆိုရင်ဘယ်ကိုသွားမလဲဆိုတော့သူကဒီနေရာကိုသွားမယ်ဟုတ်ပြီနော်အဲ့တော့တကယ်လို့သူဒီ9နဲ့ညီသွားပြီဆိုရင်ဒါမို့နော်1 2 3 4ဒါမို့ကျွန်တော်တို့ဒီ1 2 3 4မဟုတ်ဘဲနဲ့ကျွန်တော်တို့6 9 8ဒါမျိုးတွေဖြစ်နေမှာဆိုရင်သူက invalid number ဆိုပြီးတော့ go to exam ဆိုပြီးတော့ဒီအပေါ်သူကပြန်လာလိမ့်မယ်နော်ဒီဟာနဲ့သူစချင်းပြန်ပြီးလောက်ရလိမ့်မယ်ရမလားအဲ့ဒါလေးကိုစမ်းကြည့်ပါဘယ်လိုပေါ်လဲသိချင်ပါလဲနော်စမ်းပြီးရင်ပက်လက်ပေါ်မှာပဲတင်ပြပါဦးနော်နော်1 2 3 5ရိုက်ထက်ကြည့်နော်ဘာကွာလဲသိချင်တယ်ဟုတ်ဆရာဟုတ်ကဲ့ပြောပါဟုတ်ဆရာနွေးထွေးဟန်ညာ laptop အားမရှိတော့လို့ထွက်သွားတယ်ဆရာဟုတ်လားဆရာဟုတ်ကဲ့โอเคโอเคဒါတော့မိပြဝါလို့ဖြစ်မယ်နော်ဟုတ်ပြီငါကမိရမမှန်သေးဘူးလားတထုံကဆရာသမီးဩ तू တထုံကဟုတ်တယ်နော် B2 B2 ကကြောက်ရန်ကမဟုတ်ဘူးဟုတ်တယ်ဟုတ်တယ်ဆိုပါဟုတ်ကဲ့ပါThank you.
ีไว้ล่ะเปลละปอมาตินหาจ้ะล่ะเปลละเล็กนี่ชื่อล่ะทีมาคุณนำเอาออกนี่เสร็จพี่แล้วตีนมาเนาะทีละမျိုးเลยยามล่ะฮัลโหลเสียอะไรอีกนี่มาเว้ยဟုတ်တယ်လေအရင်လေးမှာပဲလေအရင်လေးမှာပဲဒီအောက်ကနေပြီးတော့ဆက်ပြီးတော့တင်သွားတယ်ဟုတ်ကိုရဲ့ကိုနံပါတ်အောက်မှာပဲကိုဆက်ပြီးတော့တင်သွားဒါဆိုကျွန်တော်ကဒီလိုမျိုးစကိုဒေါင်းစကိုဘားလေးကိုလှိပ်ပြီးတော့ကြည့်လို့ရပါဗောတင်နေထက်ရောပြီးသွားပြီလားပြီးသေးဘူးဆရာဟိတ်တက်စင်ရောပြီးပြီလားโอเคครับโอเคโอเคเดี๋ยวผมจะไฟบาร์ได้ปูไปออกมาเนาะดูเต็มอีกแล้วดูมาไม่ทันอ่ะดูเนาะไปดูติก็เต็มอยู่อ่ะเนาะเอาพี่เนาะไปดูติเต็มอยู่อ่ะพี่1 2 3 4 5คนดูก็ย้ายได้เลย1โหย้ายได้แต่คําอินฟินิตี้เนาะ2โหย้ายได้แล้วอินฟินิตี้3ကိုရေးချက်တော့လေ infinite number တဲ့เนาะပြန်ပြီးတော့ဟောပြပါလားသူက5နဲ့မညီမညင်းသူကတွားတာပေါ့เนาะ5နဲ့ညီပါတဲ့ခါမှာဆိုရင် thank you တဲ့ you make our day တဲ့เนาะအဲ့ဟုတ်ပြီမေတူတေးပြီးပါပြီဒီမှာเนาะကျွန်တော်တို့တကယ်လို့9နဲ့ညီပါမညီမချင်းသူကဒီထဲကလို့9နဲ့ညီပါပြီဆိုရင်ဒါ not equal thing ကြီးတာเนาะမှတ်မိမထင်တယ်ကျွန်တော်ပြောပြဘူးလေเนาะမညီဘူးပေါ့မညီဘူးဆိုရင်ဒီအောက်ကဟာတွေလုံးမယ်ညီတယ်ဆိုရင်ဒီအဟာလေးတခုတော့ तू ကကြော်ပြစ်လိုက်ပြီးတော့ဒီစာကြောင်းကို तू ကအဲ့လိုပါမယ်ဟုတ်ပြီเนาะအဲ့တော့မေတူတေးကဒီဟာပြီးွားပြီဆိုတော့နောက်ထပ် programming challenge လေးတစ်ပုဒ်ရေးပြပါဦးဒီပုဒ်စာလေးပေါ့เนาะအဲ့တော့ဒီပုဒ်စာလေးမှာဆိုရင်ဗာနဲ့ဗာနဲ့လည်းရှိလဲဆိုတော့ဒီဒင်းကားပြောက်ကိုကျွန်တော်လှည့်တယ်เนาะ coin ကို toss လုပ်တယ် coin toss scheme မှာဆိုရင် user က user အနေနဲ့ပေါ့เนาะเทฟลาตีลาบ่ตัวอะไรเนี่ยตัวมีดิมีได้ครั้งจ่ายแทบผิดเลยส่วนเราก็ h เนาะทีผิดเลยส่วน t บ่เออทีมา
to squire hat or tea ဆိုကျွန်တော်ဒီမှာလာပြောတယ်လာပြောတဲ့အခါကျရင်ကျွန်တော်အဲ့ဒါကြီးပါခဏမဟုတ်ဘူးစာသားပြည့်တဲ့အတွက်ကြောင့်ကျွန်တော်က touch window re နဲ့လက်ခံလိုက်တယ်လက်ခံပြီးရလာတဲ့ဟာကို answer ဆိုတဲ့ဗီဒီယိုပဲထည့်လိုက်တယ်အဲ့တော့အဲ့ဒီ answer ဒီကျွန်တော်က h နဲ့ညီမယ်ဆိုရင်ဒီအောက်ကဟာအလွတ်လွတ်ပြီးတော့เนาะကျွန်တော်တို့တကယ်လို့သာပေါ့เนาะ h နဲ့မညီဘူးဆိုရင်ဒီအောက်ကသူကအလွတ်လွတ်တယ်ဟုတ်ပြီเนาะအဲ့တော့အဲ့ဒီဂိမ်းကဖွဲရဖြစ်လားတဲ့ဖွဲရဆိုတာကဘယ်လိုပြောမလဲကျွန်တော်တို့ဒီတရားမျှတမှုရှိလားပေါ့ရှိတယ်လို့ထင်တာဒီဂိမ်းကလေဟယ်လိုကြားရလားဟယ်လိုအင်းအင်းဒီဂိမ်းကဖွဲရဖြစ်တယ်လို့ထင်လားသူကဟက်ဖြစ်မှခေါင်းဖြစ်မှမဖြစ်မလဲဒင်္ဂါပြတပြောင်းသွားဆိုရင်ကျွန်တော်တို့ခေါင်းနဲ့ပန်းနဲ့တစ်ခုရှိတယ်ဗျာအဲ့တော့ဒင်္ဂါပြတပြောင်းကိုကျွန်တော်တို့ကလှဲလိုက်တဲ့အခါကျရင်ခေါင်းသုံးမဟုတ်ခေါင်းချိုင်ကြမယ်ဒါမှမဟုတ် hat เนาะတေးချိုင်ကြမယ်နှစ်ခုမှတစ်ခုကြမှာပဲဒါပေမဲ့ဒီပုံစံမှာရေးရတဲ့ပုံစံကတကယ်လို့ခေါင်းကြရတယ်ဆိုရင်ချန်ပီယံဖြစ်ပြီးတော့เนาะတေးကြရတယ်ဆိုရင်ကျွန်တော်တို့က list ဖြစ်မယ်တဲ့ဒါမျိုးသူကလာပြောတယ်အဲ့တော့ဒါဒီကျွန်တော်တို့ကဖွဲရဖြစ်တယ်လို့ယူဆလို့ရလားမရဘူးเนาะဟုတ်တယ်မလားဟုတ်တယ်ကျအဲအဲ့တော့ user ကနေကျွန်တော်တို့က import ရထည့်လိုက်တယ်။နောက်ခေါင်းလာပန်းလာသူကလောင်းကစားလုပ်လိုက်တယ်။အဲ့တော့သူကဒီလိုမျိုးသူကလက်ခံလိုက်အဲ့တော့ဒီနေရာမှာကျွန်တော်တို့ fair ဖြစ်အောင်လုပ်လို့ရတဲ့နည်းလမ်းတစ်ခုရှိတယ်။အဲ့ဒါကဘာလဲဆိုတော့လေ။အဲကျွန်တော်တို့အနေနဲ့အသေးပေါ့နော် have ဆိုပြီးတော့အသေးမထက်တာပဲနဲ့ touch window. အဲဟောပေါ့ random number ဆိုရဲအားချပူလား။ရတန်ခေါ်တာလေကြောက်ဘူးလားဟယ်လိုဟုတ်စီရရတယ်ဟိုဟာမိုက်ဖိတ်ပြီးတော့စကားပြောလို့ရပါတယ်နော် match.red get return number ဆိုတော့ကြောက်ဘူးလားဟုတ်အခုကြောက်ဘူးလေဟုတ်ပြီဟုတ်ပြီအဲ့တော့ကျွန်တော်တို့မှာဗာနဲ့ဗာနဲ့ရှိလဲဒီငါပြောပြပါခေါင်းနဲ့ပန်းအဲ့တော့ခေါင်းနဲ့ပန်းနဲ့နှစ်ခုရှိတယ်ပေါ့နှစ်ခုရှိတယ်ဆိုတော့ကျွန်တော်တို့2ပေါ့အဲ့တော့2ဆိုတော့1ဖြစ်ရင်ဖြစ်မယ်ဒါမှမဟုတ်2ဖြစ်ရင်ဖြစ်မယ်ပေါ့တကယ်လို့က1သာဖြစ်မယ်ဆိုရင်ဘာဖြစ်မလဲတကယ်လို့သာ1သာဖြစ်မယ်ဆိုရင်ကျွန်တော်တို့က h ဖြစ်ပြီးတော့เนาะအဲတကယ်လို့သာ2သာဖြစ်မယ်ဆိုရင်ကျွန်တော်တို့ကတေးဖြစ်မယ်လို့ယူဆလိုက်မယ်เนาะအဲ့တော့အဲ့နေရာမှာကျွန်တော်တွက်မယ်တွက်တဲ့ခါကျရင်เนาะတကယ်လို့ပေါ့1ဖြစ်လား2ဖြစ်လားဆိုတာကျွန်တော်တွက်မယ်အဲ့တော့ဒီမှာကျွန်တော်တို့ဒီ touch window right နဲ့ user စီကနေ import ကိုလက်ခဏာတစ်ပိုင်းပေါ့။အဲ့တော့ touch window touch window right เนาะ enter OSS တုတ်ဆိုတာလှည့်တယ် equine နော် quine ကိုလှည့်တဲ့အခါမှာ have ဆိုရင် h or t ဆိုရင် t အဲ့ဒါကြီးကိုရိုက်ထည့်ပါလို့ကျွန်တော်တို့ကပြောလိုက်တယ်အဲ့တော့ပြောလိုက်တဲ့ဟာကိုကျွန်တော်ကလက်ခံမယ်ဘာလဲလက်ခံမလဲဆိုတော့သူကစာသားကိုလက်ခံမှာပြည့်တဲ့အကြောင်းမို့လို့เนาะဒီနေရာမှာ dash window.write ဒါမှမဟုတ်ကျွန်တော်စာသားပြည့်တဲ့အကြောင်း read เนาะလက်ခံလိုက်လက်ခံထားတဲ့ဟာကိုကျွန်တော်ဘယ်တက်မလဲဆိုတော့ answer ဆိုတဲ့เนาะ answer ဆိုတဲ့ variable တဲ့ကိုထည့်လိုက်မယ်နော်အဲ့တော့ထပ်ပြီးတော့ရက်လာတဲ့တန်ဖိုးကိုကျွန်တော်ဘာလုပ်မလဲဆိုတော့စစ်ဆေးမယ် if ဂလိုပေါ့နော် answer the answer the ဒီဟာဖြစ်မယ်ဆိုရင်ဒီဟာဖြစ်မယ်ဆိုရင်ကျွန်တော်တို့နိုင်မယ်လို့ကျွန်တော်ယူဆတယ်ဒါပေမဲ့ဒီ answer ဆိုတဲ့နေရာမှာဒီ h ဆိုတဲ့နေရာကိုကျွန်တော်ပြင်ရမှာနော်အဲ့တော့ h ဆိုတဲ့နေရာကျွန်တော်ပြင်ရမှာဒီ h ဆိုတဲ့တန်ဖိုးစီ
1 phi la 2 phi la bo chano lo khong phi la pan phi la chano sin sa mae khuna ga le chano pyat tha le li no di ma wa chano lo ba ne yu mi le so lo mat dot get return number so yi chano lo na long yi lai mae da ka lo 1 so yi have 2 so yi chano lo the bo a lo a ri ha wo le chano lo ba de wo the lai mi le so lo chano lo to khu khu bo no quay bộ tôi quay xuống đây thì về đi về đâu thế này mẹ cái đó ấy thì một quán là phim mà suy nghĩ lưu tại tôi quay đi วัน ดา ဖြစ်မယ်ဆိုရင်ကျွန်တော်ဘာလုပ်မလဲဖြီးပဲတခုခုတဲဟိုထည့်လိုက်မှာပေါ့เนาะအဲကွိုင်းဆိုတဲ့ထည့်ဟိုအိတ်ဆိုပြီးတော့ထည့်လိုက်မယ်เนาะအိတ်ဆိုတာကျွန်တော်တို့ကစာသားဖြစ်တဲ့တက်ကြောင်မလို့ကျွန်တော်တို့ဒီမျိုးကျွန်တော်ထည့်ရတယ်ဟုတ်ပြီเนาะဒီအရေးတော့ပေါ့ရလားဟုတ်ပြီ ตะกรุษาอะไรกวนดีเนาะดีซอรี่ดิบิยามาเนาะตะกรุษาไอ้ห่าดีวันผิดผู้สินบาผิดมั้ยกวนแท้โหจรเราก็บาแท้มั้ยดีสวยสาลงโกจรเราก็แท้เลยมั้ยนะถ้าสินจรเราบาผิดไปเลยสอนะคู่ผิดไป เนาะลูยูเซอร์ดิซีก็นี่ยูเซอร์ดิซีก็นี่ย้ายแท้ไอ้แต่สาลงก็ไปได้อย่างนี้อ่ะสาซวยแท้ยกไปแล้วตัวตัวระดับเข้าไปแล้วเลยแฮฟลาเตลาบ่เนาะขาวหน้าปันลาสิไปแล้วระดับเข้าไปแล้วยัดละได้เทมโพก็จรไปได้อย่างนี้เลยสิแล้วดีควายแท้โหยกเลยหอบพี่เนาะเออยัดละได้คามาจ้ามาเราก็บาลงเลยสิแล้วดีดีกองเปลี่ยนยุสิซิมั้ยดีดีเนี่ยบ่เนาะตะเกลุบ่ ဒီမှာ if နဲ့ and step wise ဆိုတော့ကျွန်တော်တို့ဒီမှာဘာနဲ့ပြန်ပြီးဆုံးသက်လိုက်မယ်ဆိုတော့ e and if နဲ့ပြန်ပြီးဆုံးသက်လိုက်မယ်ဟုတ်ပြီအဲ့တော့ဒီအောက်ကဟာဒီဟာပြန်ကြီးမယ်တကယ်လို့ပေါ့เนาะဒီ answer တွေကတန်ဖိုးဒီပေါ့ဒီ coin တွေကတန်ဖိုးနဲ့တူမယ်ဆိုရင်ဘာဖြစ်မလဲကျွန်တော်တို့နိုင်မယ်ပေါ့ then ဘာဖြစ်မလဲ dash window dot right line i want ပေါ့ ਆ နိုင်မယ်ပေါ့ i want more เนาะ ဒီမှာကျွန်တော်တို့ကပြင်ရေးလိုက်မယ်ကျွန်တော် i မလို့တော့ you you are တကယ်လို့ဒါကျွန်တော်တို့ကဒီဟာကအဆင်ပြေဘူးစင်ပါဖြစ်မလဲ ชုံးมั้ยบ่เนาะบ่าลงมั้ยแหละชုံးมั้ยบ่ you lose บ่ครับเนาะอะอกลงปี้ว่าได้คราวนี้ยายเราบ่าลงมั้ยดีกองแล้วเราก็ and if เนี่ยเปลี่ยนไปมั้ยครับเนาะอกลงปี้ว่าอี อารมณ์ปิ๊วได้คามาจำมาเลยจนกว่ายก็บาผิดเลยบ่เนาะเอ้าเราจะเปลี่ยนทบไปมั้ยเอา dash window dot right กว่ายก็บาผิดเลยสู่เราเราจะเบเดถ่ายได้เลยเนาะกว่ายแท้โหถ่ายได้เอ้าเราจะเรามาอป้องเล็กขนาดเนี่ย co กว่ายเลยเปลี่ยนมือทบไปเลยเนาะเอ้าอกลงปิ๊วก็เราจะเรามา run จิมั้ย
เนาะกองหน้าปันลาเราเราก็ h ကိုยีไล่มั้ยกองบ่ถ้าสิไหนว่าอีบ่เนาะควายสุดาควายก็ h เบ่บ่เนาะถ้า piece anity สุดตัวละปะได้จำมั้ยล่ะดีหาบ่บ่ยะล่ะฮัลโหลจ่ายอ่ะล่ะเออเราจะที่มาเอาซุ้มมาเราบาเปลี่ยนลงเลยสอ go to สุบิ๊ดตั๋วเข้ามั้ยเออเบลตั๋วเข้ามาเลยเบเนียนี่ทับพี่ตั๋วเข้ามาเลยเราที่มาเนาะทีเนี้ยนี่ใส่พี่ตั๋วเข้ามั้ยทีนัมเบอร์1ที่ช่องนี้ป่ะเนาะที่มา start โดนนัมเบอร์ไปเลยมั้ยဒီဖူကွန်လုံးလေးနဲ့အဲ့တော့ဘယ်ကိုပြန်သွားခိုင်းမလဲ stop ကိုပြန်သွားခိုင်းမလို့အဲ့ go to ဖူကွန်လုံး sd art start เนาะကျွန်တော်တို့ spelling မှားသွားလားမသိဘူးเนาะ sd art start နည်းမှာ start ကျွန်တော်ပြလိုက်ပြီဒါကျွန်တော် run ကြည့်မယ်เนาะအဲ့တော့ half la theta t ပါစီလူးစ်ကျွန်တော်ရှင်းသွားပြီ။ point က h ဖြစ်နေရယ်။ဒါဆိုရင်ကျွန်တော်ပြန်ဆက်မလားဗောနော်။ပြန်ဆက်တယ်ဒီလို။ရမလား။အဲ့ဒါဆိုရင်ရရလား။ဟယ်လိုကြားရလား။Hello. Okay, Peter, อย่ามาใจอ่ะ
ပြကြရအောင်ဆရာဟယ်လိုဟယ်လိုကြားရပြီလားဟုတ်ကြားရပါပြီဆရာဟောကျွန်တော်ခုနကအကြာကြီးဖြစ်ပါပြီပြောနေတာတယောက်မှမပြောကြတော့ဟုတ်ပြီဟုတ်ပြီပြန်ကြားရအောင်ဆိုတော့လေအဆင်ပြေကြလားဗာမခက်ခဲရှိလဲပြီးပါပြီလားนุชิหันนี่แหละปีดีอยู่เนาะเจซินลิงเปลี่ยนยกบีล่ะมีเยล่ะห่อพลันเลยยกต่อเสียอะสินปีเยล่ะห่อเสียอืมๆๆเฮ้ยแท้สินยออสินปีเยล่ะซื้อเสียงปี้ๆล่ะฮัลโหลฮัลโหลฮัลโหลจ้าอ่ะล่ะโอเคตะมี้ขอไล่กันละเสียเอ๊ะๆขอไล่ได้ขอไล่ได้อ๋อตะมี้คุชะมะโลเลยว่ะปัดละเล่นพ่นมียาขึ้นนี่โลโฟนแน่มาอะจ้ะขนาดนี้เนาะโอเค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 นายลิงท้อยอพี่ไว้ล่ะนายลิงท้อยพี่พี่ล่ะฮัลโหลแท้อ่ะก็จอยพี่พี่ล่ะฮัลโหลฮัลโหลเสียเอ้ยฮัลโหลเสียเอ้ยๆๆโอ้จ้ะจนซ้วยนี่เสียจนแล่นนี่ลูกเสียเนี่ยๆแท้ๆๆဖြစ်နေလိုင်းဟုတ်ရေเนาะอินเทอร์เน็ตไลน์ဘယ်ဖြစ်နေလဲမသိจนมาเลยลูกอะตันเป็ดว่ะเลยเป็ดปอล่ะเลยไอ้ဖြစ်နေเนี่ยโอเคโอเคเสียตะมี้ถ่ายไล่ไปเสียโอเคโอเคออตะตะพูยอปีไว้ล่ะกูจนยีแพ้หาดีกว่านี้เลยน่าเลยล่ะดีกว่าจนตะคุจีนสีเปลี่ยนยียีเลยล่ะเลยซื้อเซนเลยปูเนาะอะสินะกูแทบไปไปเนาะอะร่อตู้เยโปรแกรมตีมาบ่เนาะปีท่าได้ปုံစံကတော့တပိုင်းပဲပေးထားတယ်။အဲ့ဒီတပိုင်းကိုကျွန်တော်တို့ကပြီးပြီးစုံသွားအောင်ဆိုပြီးတော့ထပ်ဖြည့်လိုက်တာ။အဲ့တော့ကို idea နဲ့ကိုဖြည့်လို့ရတယ်။ဒီနေရာမှာကျွန်တော်ရဲ့ကျွန်တော်လုပ်ပြတဲ့ပုံစံတစ်ခုတည်းရှိတာတော့မဟုတ်ဘူးเนาะ။နောက်လုပ်ရရင်နီလန်းလေးတွေရှိသေးတယ်။အဓိကကဗျာကျွန်တော်တို့ကဘယ်လိုပုံစံလုပ်လိုက်တာလဲဆိုတော့လေ။ကျွန်တော်တို့မှာဒီ user တွေစီကနေခမန်းတဲ့เนาะခမန်းတဲ့အရာတစ်ခုရှိမယ်เนาะဒါက user တွေစီကနေခမန်းတဲ့အရာတစ်ခုနောက်တစ်ခုကကျတော့ဗါလဲဆိုတော့ကျွန်တော်တို့ဒီ token ကနေပြီးတော့ random ခောက်ပြီးတဲ့ဟာတစ်ခုရှိမယ်နှစ်ခုရှိမယ်เนาะအပြင်မှာကျွန်တော်တို့အဲ့လိုပဲပြင်မှာဒင်ငါပြပြလှက်တယ်ဆိုရင်လည်းအဲ့လိုပဲလीเนาะဒီလှက်တဲ့အတွက်ကြောင့်ကြတဲ့ဟာတစ်ခု user တွေစီကနေကောင်းလားပန်းလားကောင်းစီကောင်းပန်းစပါစပြအဲ့လိုမျိုးချင်သူကလိုက်ပြီးတော့ပြလိုက်တာတခုရှိမယ်ပေါ့เนาะအဲ့တော့ဒင်ငါစီစီမှာဆိုရင် user တွေအနေနဲ့ခမန်းလို့ရတဲ့ဟာဘယ်နှစ်ခုရှိလဲနှစ်ခုရှိတယ်အဲ့ဒါပါဆိုတော့ happy ရယ်ပြီးရယ်เนาะခေါင်းနဲ့ပန်းပေါ့အဲ့တော့ကွန်ပျူတာကနေလဲကျွန်တော်တို့ဘာလုပ်လို့ရလဲဆိုတော့ခေါင်းသုံးဖို့ပန်းဆိုပြီးတော့ကြောက်အောင်လုပ်ပေးလို့ရတယ်အဲ့တော့ဘယ်လိုနီးနဲ့လုပ်ပေးမလဲဆိုတော့ကျွန်တော်တို့ကဒီနေရာမှာเนาะ h2 t လို့နဲ့တွားပြီးတော့လုပ်လို့မရဘူးဘာဖြစ်လို့လဲဆိုတော့ဒီကောင်တွေက string ဖြစ်နေတဲ့အတွက်ကြောင့်မလို့ဟုတ်ပြီကျွန်တော်တို့ကဘာလုပ်လဲဆိုတော့စင်မဖြစ်ပဲနေအောင်เนาะ random ခောက်တဲ့ပုံစံလိုမျိုးကျွန်တော်တို့ပေါ်အောင်ကျွန်တော်ဘာလုပ်ပြလဲလဲဆိုတော့
ဒီမှာ2တွေကျွန်တော်တို့ထည့်ပြလိုက်တယ်အဲ့တော့2ဆိုတဲ့သဘောတရားပါဆိုတော့ဒီ runner ခောက်မယ်ပေါ့1 2ဆိုဒီကနေနှလုံးကိုသွား runner ခောက်မယ်အဲ့ runner ခောက်တဲ့အခါကျရင် 1 ချင်ကြမယ်ဒါမှမဟုတ် 2 ချင်ကြမယ်ပေါ့အဲ့တော့ကျွန်တော်တို့က1ကြတဲ့ဆိုတဲ့အခါမှာခေါင်းကြတယ်လို့ယူဆပြီးတော့เนาะ2ကြတယ်ဆိုတဲ့အခါမှာတေးကြတယ်လို့ယူဆတယ်အဲ့ဒီပိုင်ကိုကျွန်တော်တို့ကအရင်လုပ်လိုက်တယ်လုပ်လိုက်ပြီးတဲ့အခါမှာကျွန်တော်တို့ကမလုပ်လဲလေဆိုတော့ဒီပုံမှာเนาะဒီပုံမှာကျွန်တော်တို့ဒီ user တွေကိုလှမ်းမေးလိုက်တယ်เนาะခေါင်းလားပန်းလားပေါ့အမေးလိုက်တဲ့ဟာမှာကျွန်တော်တို့တကယ်လို့ user တွေမေးလိုက်တဲ့ဟာဒီ HTML ပေါ့ HTML ဆိုရင်ကျွန်တော်တို့ကเนาะဒီဘက်ကဟိုဘက်ကပေါ့เนาะ computer program ကနေပြီးတော့ return ခောက်ပြီးတော့ရက်လာတဲ့အဖြစ်နဲ့တွားပြီးတော့တူလားဆိုတဲ့ဟာကိုကျွန်တော်ဒီမှာတွားပြီးတော့စစ်ဆေးလိုက်တယ်အဲ့တော့ခုနကကျွန်တော်ပြောတယ်လေ HTML လို့ねကျွန်တော်တွားပြီးတော့လုပ်လို့မရတဲ့အတွက်ကြောင့်ကျွန်တော်ဘာလုပ်လဲလဲဆိုတော့တကယ်လို့ဒါ1ဖြစ်မယ်ဆိုရင် HTML user လိုက်မယ် client တွေကို HTML တဲ့ဒီ string ရောင်းထည့်လိုက်ပြီးတော့2ဖြစ်မယ်ဆိုရင်เนาะ2ဖြစ်မှာဆိုရင်ကျွန်တော်တို့က client tag ကို2ဖြစ်မှာဆိုရင် client tag ကို t ဆိုတဲ့ string တချောင်းကိုထည့်လိုက်မယ်ဟုတ်ပြီเนาะအဲ့တော့ကျွန်တော် h ဖြစ်မလား t ဖြစ်မလားဆိုတာကိုကျွန်တော်တို့စစ်ဆေးလိုက်တယ်စစ်ဆေးပြီးတော့ client tag ကိုကျွန်တော်တစ်ခုထည့်လိုက်တယ်အဲ့ဒီ client ဒီဘယ်ကလာတဲ့ဟာဆိုတော့ set ကနေပြီးတော့ runner ခောက်ပြီးတော့ရက်လာတဲ့ tempo အဲ့တော့အဲ့ tempo နဲ့เนาะကျွန်တော်တို့ဒီပေါ်ကနေပြီးတော့ user တွေကိုမေးပြီးတော့ enter ခောက်ပြီးတော့ရိုက်လိုက်တဲ့ไอ้ฉะไล่ได้ตําบลเนี่ยหนีดล้าสุดแล้วทีนี้มันก็ซิซิไล่ได้อ่ะแล้วหนีว้าพี่เสียมาลุเลยสุดแล้วนายว้าอีป้อเนาะไม่หนีรู้เสียมาพี่แหละชงว้าอีป้อเนาะทีมายูอาร์แชมเปี้ยนนี่บารู้อย่างอย่างเราเจอเราดีปูแล้วยีไล่ได้ตัวเว้ยเนาะเอออกลงปูไปได้คํามาเราก็ดีเซตก็นี่เข้าไปไล่ได้เป็นงาปะดีก้องจ่าดล่ะปั้นจ่าดล่ะสุดแล้วไปแท้มาชื่อเลยจ้ะควายสุดแท้มาชื่อเลยจ้ะเราดีควายสุดแท้อย่าอยู่เนาะไอ้สุดแท้ตําบลจ่าล่ะตีสวยตําบูจาล่ะဆိုတော့တီအောင် coin ဆိုတဲ့ຢာကြီးကိုကျွန်တော်တို့ကဘာလုပ်လဲလဲဆိုတော့เนาะကြီးပြန်ပြီးတော့ထုတ်ပြလိုက်တယ်ထုတ်ပြပြီးွားတဲ့ခါမှာเนาะဒါကတစ်ချိန်ပဲကျွန်တော် run มาလာထက်ကတက run มาလာကိုကျွန်တော်စဉ်းစားတယ်စဉ်းတဲ့ခါမှာ token ကြီးကိုကျွန်တော်တို့ကထက်ကတက run ကြည့်တဲ့အကြောင်းမလို့ဒီအပေါ်ဆုံးမှာ start ဆိုတဲ့ level တခုတက်လိုက်တယ်အဲ့ start ဆိုတဲ့ level ကိုကျွန်တော်တို့က go to နဲ့ပြန်ပြီးတော့တွားခိုင်းလိုက်တယ်เนาะအဆိုရင်ကျွန်တော်တို့ token ပို့ပြီးွားတယ်ကြားမလားဘောပါရဲ့လားเนี่ยเราชุบว่ะเนาะเสียดาวรันป่ะล่ะเสียขนาดပြောလိုက်တယ်ရတာဒီဟုတ်ဆောင်ဒီဟာဒီဟာဟုတ်လားဟုတ်ဟာ run ကြည့်လိုက်တော့သူကလာမေးတယ်เนาะ half လာ fail လာဘူးကျွန်တော်တို့က h တို့မဟုတ် d ရိုက်ထည့်ရမယ်အဲ့တော့ကျွန်တော်ဒီမှာ h ကိုရိုက်ထည့်လိုက်မယ်ဆိုရင်ပေါ့เนาะ loose ဖြစ်မလား weak ဖြစ်မလားမသိဘူးရှုံသွားတယ်တဲ့ use loose ဖြစ်သွားတယ်တဲ့ပြီးမှ तू ကဘာလာပြောလဲဆိုတော့ coin ကတီကြတာပါတယ်တဲ့အဲ့တော့ထပ်ပြီးတော့ပြောတယ် to squire တဲ့เนาะ half လုပ်မလားတေးဟက်ထားမလားတေးထားမလားပေါ့ကျွန်တော်တို့ကဒီမှာ half လို့ပြန်ထားလိုက်မယ်ဒါဆိုရင်နိုင်သွားပြီတဲ့เนาะအဲ့တော့ဒီမှာကျွန်တော်စာကြောင်းတစ်ကြောင်းနဲ့ကြောင်းနဲ့တစ်ခါ run me run me နဲ့ကျွန်တော်တို့ကမလုပ်နေဆို space တနေရာချပြီးတော့တစ်ကြောင်းစင်းနေတယ်ဆိုရင်ကျွန်တော်တို့က empty string တွေတခုထည့်ပြရမယ်เนาะ empty string ဆိုတာကဘာလဲဆိုတော့ဒီမှာ dash window dot right line ဆိုပြီးတော့ကျွန်တော်တို့ဒီမှာ double quotes နဲ့ဘာမှမဟုတ်တဲ့အရာကြီးကိုเนาะ double quotes နဲ့ကျွန်တော်တို့ထည့်လိုက်ဘာမှမရှိနေအဲ့ဒီဒီမှာတစ်ခါ run me time run me time သူက empty string ဒီမှာတချောင်းချလိုက်ပေါ့နောက်တစ်ခါကျွန်တော်တို့ run တယ် empty string တချောင်းချလိုက်မြင်ရလားသဘောပေါက်လားဟုတ်စရာသဘောပေါက်ဘယ်နှချိန် run လဲဆိုတော့တစ်ချိန်2ချိန်3ချိန်4ချိန်6ချိန် run ပြီဒီမှာ9ချိန်မြောက်သူကလာမင်းနေဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ go to ကိုထပ်ပြီးတော့သုံးချတာရဲ့အတွက်ကြောင့်မလို့ရပါတယ်နော်အားလုံးအဆင်ပြေကြမယ်ဒီနေ့အဲ့တော့ဒီဟာလေးကိုထပ်ပြီးတော့ run ပြရပါအဲ့တော့ဒါလေးပြီးပါရင်တော့ကျွန်တော်တို့နားကြမယ်နော်တော့ဆရာတော့ဒီနှစ်ခုပြီးသွားတဲ့သူကတော့၃ယောက်လောက်ရှိသေးတယ်နော်စူးဆန်ကတယောက်ပြီးသွားပြီဖိန်ထက်စင်ကတယောက်ပြီးသွားပြီဖိတီထိုက်လည်းပြီးသွားပြီမေတူတီကတယောက်၄ယောက်ပြီးသွားပြီနော်ဒါကတူပါလေအကမေတူတီရနော်မေတူတီလည်းပြီးသွားပြီလူတီရန်ဒီတော့မပြီးသေးဘူးတူတူမိုးကအဆင်ပြေလို့လားပက်လက်ထဲဝင်ရတာလေဟိုတနေ့ကလည်းမတင်တော့ဘူးနော်ဟုတ်ဆရာဟိုတနေ့ကလုံးဝအဆင်ပြေဘူးအခုတရားလောက်ပြီးပါပြန်တင်ကြည့်လိုက်โอเคโอเคတင်ကြည့်ပါလေးရလောက်ဝပီးသေးရေနော်ကျွန်တော်တို့နှစ်ပုတ်ကိုလေးရလောက်ဝပီးသေးတယ်နော်ဒီအဲ့တော့
ဒီရာကိုလည်းကျွန်တော်တို့က run by ဆိုရင်ခုနကလင်ပါပဲเนาะဒီအောက်ကနေပြီးတော့အပေါင်းကိုယ့်ရဲ့နာမည်တိုင်းအပေါင်းလက္ခဏာလေးနှိပ်ပြီးတော့တင်ပေးပါထက်ကကြော်လေးပြပါရနော်ဟုတ်နားမလည်တာရှိရင်မေးလို့ရရနော်ကျွန်တော်စောက်နေပါတယ်အဲ့အတွက်လေအင်တာနက်လည်းအခုညီမတင်လိုက်တာဟာအဆင်ပြေလားအဲညီမတင်နေတာကြည့်လိုက်မယ်နော်ဒီဘုတ်တင်ရတဲ့ဟာအဆင်ပြေတယ်နော်ဟ
ဟုတ်ဆရာတခြားအရေးပါတင်ပြီးလိုက်ရပါပြီโอเคโอเคတခြားအရေးပါတင်ပြီးပါဦးเนาะเสีย3ခုလုံးတင်ပြီးတော့ထွက်လို့ရပြီလားโอเคโอเค3ခုလုံးတင်ပြီးပါရင်တော့နားလို့ရပါပြီဟုတ်ဆရာထဲအကကျော်လဲသုံးခုလို့တင်ပြီးပါပြီပဲအာဆရာဘလို့သုံးခုလုံးလဲတမိဖမီလိုက်တော့ဘယ်လိုလဲအာဆရာသုံးခုလုံးဆိုတမိခုနလေးမရောက်ပါဘူးလို့အဲ့ဒါဩကျေဇနီးကတခုနောက်တခုကြံခဲ့တယ်ဗောသုံးခုလုံးဆိုတော့မဟုတ်ဘူးတကယ်နှစ်ခုပဲเนาะတခုကဟိုအရင်တစ်ဘက်ကဟာကြီးအာဟုတ်အဲကျွန်တော်တို့ဒီပက်လက်ပေါ်မှာသုံးခုလို့မပြီလို့ပြောတာလားပဲအဲ့ဒါကိုသူကနေစကားပြောလွဲသွားတာဒီမှာဗျာကျွန်တော်တို့ခုနကအဲဒီຢာလေးတပုတ်ဆာရောမိလားဒီတပုတ်မိတယ်အဲ့ဒါဖမီလာလို့ဆရာတမိ3နာရီကြောင်းလောက်မှရောက်အဒီတပုတ်တော့မိတယ်မို့လားအာအဲ့ဒါမိလိုက်တယ်အော်ဒီတပုတ်ကကြောက်တော့လေဘာလဲဆိုတော့ဒါတော့ကျွန်တော်တို့က you return လေးပေါ့နော်ဒီအပြောသဘောနေလောက်ထားတဲ့ပြူကန်ကြီးတစ်ပုတ်ပါကျွန်တော်တို့ rating ပေးတယ် rating ပေးတယ်ပေါ့ star ပေးတယ်ပေါ့နော်အခုဒီမှာလဲညီမတို့မှာရှိတယ်ဒီ pellet ထဲမှာလဲမြင်ရလိမ့်မယ်နော်ကျွန်တော်တို့လူတယောက်ကတစ်ခုခုတင်ထားတယ်ဆိုရင်အဲ့ဒါကိုယ်တိုင်ငယ်ရင်ကြီးရဲ့နော်ဒီ file လေးကိုကြည့်ပြီးတော့ဒီကနေကျွန်တော်တို့ rating သွားပေးလို့ရတယ်နော်ကျဲသုံးလုံးတို့ကျန်တဲ့လုံးတို့နော်ဒါမျိုးကိုကျွန်တော်သွားပေးလို့ရတယ်နော်ကိုကကျဲဒီအများကြီးသွားပေးမယ်ဆိုရင်လည်းပေးလို့ရတယ်ဒါကတော့ကိုယ့်ရဲ့အကြိုက်ပုံကိုကြည့်ပေးလို့ရတာပေါ့နော်အဲ့တော့အဲ့ဒီ rating ပေးတဲ့ပုံစံမျိုးတွေကဘာလဲဆိုတော့သူ့ရဲ့စာအုပ်ကိုပေါ့နော်သူက rating ပေးခိုင်းတာအဲ့တော့ how many star ပေးမယ်ကျေဘယ်နှလုံးပေးမယ်လဲတဲ့ပေါ့နော် do you get this book အဲ့စာအုပ်ကျေဘယ်နှလုံးပေးမယ်လဲတဲ့အဲ့တော့ this book ဆိုတာကဘယ်စာအုပ်ကိုပြောလဲဆိုတော့အခုကျွန်တော်တို့ရီးရင်းညီမတို့ကို scrap ပြီးတော့လေဒီ small business နဲ့ပတ်သက်ပြီးတော့သင်ပေးတဲ့စာအုပ်ပေါ့နော်ကျွန်တော်တို့ဒါကိုကျွန်တော် Viber မှာတစ်ခါပို့ပေးဖူးတယ်အဲ့ဒီကဖတ်စာအုပ်လို့မျိုးကျွန်တော်တို့ reference ယူထားတဲ့စာအုပ်ပေါ့ဒီမှာဒီမှာဒီစာအုပ်လေးနော်ဒီမှာစာအုပ်ဖုံးနေရတယ်လို့ပုံစံလေးမြင်ရလားဟုတ်မြင်ပါတယ်နော်အဲ့တော့အဲ့စာအုပ်ကိုတဲ့သူကနော်ကျေဘယ်နှလုံး rating ပေးမှလဲတဲ့နော်အခုကျွန်တော်တို့တော်တော်များများလည်းဒီစာအုပ်ပေါ်တဲ့မှာပါတဲ့အကြောင်းအရာတွေတော်တော်များများလည်းသင်လို့ပြီးပါပြီဆိုတော့လေဟုတ်ပြီအဲ့တော့ကျေဘယ်နှလုံးပေးမယ်လဲဆိုတော့ကျွန်တော်တို့ကမေးခွန်းလာပြီးတော့မေးတယ်မေးပွားရောသူကဘာလုပ်ခိုင်းတယ်လဲဆိုတော့ program ပို့ချိခိုင်းတယ်အဲ့တော့အိမ်မှာဆိုရင်တဲ့နော်ဒီ user တွေစီကနေရိုက်ထည့်လိုက်တဲ့နော်1 to 5ခဏတလုံးလုံးရိုက်ထည့်လိုက်မယ်ဗျာရိုက်ထည့်လိုက်တဲ့ခဏတွေကိုသူကဘာနဲ့စစ်ဆေးလိုက်လဲဆိုတော့ဘာနဲ့လက်ခံလိုက်လဲဆိုတော့ touch window တော့ read number နဲ့လက်ခံလိုက်ပြီးတော့ answer ဆိုတဲ့ page ဒီပဲတော့သူကထည့်လိုက်တယ်အဲ့တော့တစ်ခါတည်းမှာလူတွေကနည်းနည်းလေးတက်ဆန်းပြီးတော့ဗောနော် 4x4 တို့ 4x3 တို့ 4x2 တို့ဆက်လက်ဖြစ်အဲ့လိုမျိုးဒသမခဏလေးတွေရိုက်ထည့်တဲ့ခါမျိုးတွေရှိတတ်တယ်အဲ့လိုမျိုးဒါသမကဏ္ဍလေးတွေရိုက်ထည့်တဲ့အခါမှာဆိုရင်ကျွန်တော်တို့ကနော်ဒီဘာလုပ်လိုက်မလဲဆိုတော့အဲ့ဒီဒါသမကဏ္ဍလေးကိုကိန်းပြီလုံကပြောင်းပြလိုက်မယ်အဲ့တော့ method of flow ဆိုတဲ့အားနဲ့ကျွန်တော်တို့ပြောင်းပြလိုက်တယ်အဲ့တော့ method of flow ရဲ့ကျွန်တော်တို့အသာချက်ကဘာလဲဆိုတော့ဥပမာ 5x6 လို့ကျွန်တော်တို့ဒီလိုမျိုးကျွန်တော်တို့ rating ပေးမယ်ဆိုရင်နော် shift ကိုဖြုတ်ပြီးတော့ 5 ပဲယူမယ်သူကအနည်းဘက်ကယူတယ်နော်ကျွန်တော်တို့ round မှာကျတော့ 5x6 ဆိုရင် 6ဖြစ်သွားတယ်နော်အဲ 7x5အဲဆစ်ဆိုရင်ကျွန်တော်8ဖြစ်ပါတယ်ဒါမျိုးတွေပေါ့အဲ့လိုမျိုးမယူဘူးသူကငယ်ဘက်ကယူတယ်နော်နဲတဲ့ဘက်ကယူတယ်အဲ့တော့ကျွန်တော်သူဒီကျွန်တော်တို့က fraud ထဲကိုထည့်လိုက်တော့သူဒီ game piece အနေနဲ့ပြန်ပြီးထွက်လာတယ်အဲ့ဒီ game piece ကိုမှသူကပြန်တိုင်းရှင်းတယ်အဲ့ဒီ game piece ဒီငါးနဲ့ညီဘူးလားပေါ့နော်မညီဘူးဆိုရင်ကျွန်တော်ဘာဖြစ်မလဲဒီအောက်မှာစစ်တဲ့အစ်စ်တွေသူကအလုပ်လုပ်မယ်ဒီနှစ်ချောင်းပေါ်မယ်ပြီးရင် game ဆိုပြီးတော့ဒီအရှိကိုသူကပြန်ရောက်သွားမယ်ဒီကိုပြန်ရောက်သွားမယ်နော်ဆိုချင်တာကဒီစာအုပ်ကြီးကိုအတင်းအကျပ်နော် rating 5မပေးဟို rating ကrating ကို5ပေးခိုင်းတဲ့သဘောပေါ့နော်အဲ့ rating 5မပေးမချင်းသူကဘာဖြစ်မလဲဆိုတော့ဒီနေရာပဲသူကပြန်ပြန်လာနေမှာတကယ်လို့ rating 5ပေးသွားပြီဆိုရင်နော်သူ့ရဲ့ဒီ condition ကြီးကိုသူကဘာဖြစ်သွားလဲဆိုတော့ချိုးဖောက်သွားပြီနော် answer ဒီ5နဲ့ဘာဖြစ်သွားလဲဆိုတော့ညီသွားပြီနော်ဒါက greater than less than ဆိုတာကဘာသင်္ကေတလဲဆိုတော့မညီဘူးဆိုတဲ့သင်္ကေတနော်ဒီလိုမျိုးဆိုရင်မညီဘူးဆိုတဲ့သင်္ကေတနော်ကျွန်တော်ညီသွားပြီဆိုတော့ဘာဖြစ်သွားလဲဆိုတော့ဒီတချောင်းလို့ကိုဒီအခြေအနေကြီးတစ်ခုလုံးသူကဖျက်ပစ်လိုက်ကျော်သွားလိုက်ကျော်ပြီးတော့ဘယ်လိုသွားလဲဆိုတော့ဒီအောက်ကဒီစာကြောင်းအကြောင်းကိုသူကသွားတယ်အဲ့ဒါကိုဒီကျွန်တော်တို့เนาะတခြား classmate တွေပေါ့เนา
ဒီမှာ classmate တွေကဘယ်လိုလောက်ထားလဲဆိုတော့ဒီမှာဒီလိုပုံစံမျိုးလောက်ထားတယ်အဲခဏလေးเนาะဒီမှာ method တွေမှာလောက်ထားတဲ့အားတွေကြားမယ်အာဒီမှာပေါ့ဒီပုံဒီမှာဆိုကြည့်လိုက်ပါဒီမှာ तू က1 pay တယ် invalid number ဆိုပြီးအဆောက်ပြန်ရောက်ပါတယ် 2 pay တယ်မရဘူး 3 pay တယ်လက်မခံဘူး 4 pay တယ်လက်မခံဘူး 5 pay တဲ့ခါကျမှ तू ကเนาะโอ้တဲ့เนาะ thank you you made our day ပေါ့เนาะ please press any key to continue ဆိုပြီးတော့သူက live ပြီးရေးပြီးတော့ပြပါတယ်ဒီလိုဆုံးတက်သွားတယ်ရလာကျက်စင်လေးဟုတ်နော်ပါဆရာเนาะအဲ့တော့အဲ့ဒါကြီးကိုရေးပြီးတော့တင်ပေးပါဦးเนาะဒါလည်းနည်းနည်းစုံအောင်ကျွန်တော်ဒီမှာအဓိကဆုံးတာက go to ကိုသုံးတာလားဒီ go to ကိုသုံးတာကျွမ်းကျင်ပါအောင်ရေးခိုင်းတာပါ go to ဘာဖြစ်လို့ကျွန်တော်တို့ဒီလိုမျိုးဟာမှာရေးခိုင်းတာလဲဆိုတော့လေโกดูอ่ะตรงตันยอကျွန်တော်တို့ရဲ့ program အတွင်းမှာထပ်တွင်းရေးသားလေးမရှိဘူးเนาะသူဒီ unconditional jump ဖြစ်တဲ့အတွက်ကြောင့်မို့လို့ testing လုပ်တဲ့ခါမျိုးမှာကျွန်တော်သုံးလေးရှိတယ်အဲ့တော့ go to မှာလည်းဘာနဲ့တွေ့ရလဲဆိုတော့ဒီမှာ label နဲ့တွေ့ရတယ်เนาะ go to တလုံးနဲ့ကျွန်တော်သုံးလို့မရဘူး go to နဲ့ဘာနဲ့တွေ့ရလဲဆိုတော့ label နဲ့တွေ့ရတယ်အဲ့ label ကို label မှတ်သိအောင်ကျွန်တော်ဘာရေးရလဲဆိုတော့အပေါ်မှာเนาะကျွန်တော် label တခုထားခဲ့ရတယ်ဥပမာဒီနေရာမှာ agam ဆိုတဲ့ label ကိုကျွန်တော် full column လေးနဲ့ထားခဲ့တယ်အဲ့တော့ဒီနေရာမှာကျွန်တော်တို့ agam ဆိုတဲ့နာမည်မဟုတ်ဘဲနဲ့ချားနေတယ်ပဲပေါ့ star တို့เนาะဒါမှမဟုတ်ကျွန်တော် try again တို့ဆက်ပြီးအဲ့လိုမျိုးနာမည်တွေကို full column လေးနဲ့ကျွန်တော်ရိုက်ထည့်ခဲ့မှဆိုရင်လည်းဒါလည်း label တခုဖြစ်တာပဲအဲ့တော့ဒီ program တစ်ခုမှာ label တစ်ခုတည်းမှကျွန်တော်ထည့်လို့ရတယ်เนาะထည့်လို့ရတဲ့ label တွေကိုကျွန်တော်တို့က go to နဲ့သွားခဲ့မှဆိုရင်ဒီနာမည်လေးကိုသူကလိုက်ရှာလိုက်တယ်လိုက်ရှာလိုက်ဒီနာမည်ဒီနားမှာရှိလို့ကျွန်တော်ဒီနာမည်ရှိတဲ့နေရာကနေအောက်တစ်ချောင်းသူကဆက်ပြီးတော့အဲ့လိုလုပ်ရတာตุตุมุ้ยย่าเหรอพี่ว่าอีล่ะเนาะดีดาไฟไฟวาแล้วมาเลยปุ๊บพี่ว่าเนาะพี่ร่มมั้ยไฟวาแล้วมาเลยปุ๊บพี่ด่าบาได้ดาวอะกูปุ๊บไปได้มั้ยเสียโอเคโอเคปุ๊บไปบ่าวไหนลิ้นทวนแล้วพี่ว่าพี Hello เจซินลี่อศีเปียล่ะจนเราสั่งนี่ไปบ่าเนาะพี่ว่าเสียตะมิ้นขุยีพี่ว่าอีล่ะยีนี่ล่ะตูๆมื้อก็เล็บพี่ว่าอีเสียมาพี่เตียวเสียตัวอะคู่มาออนไลน์ชี้เนาะโอเคโอเคจนเราสั่งนี่ไปบ่ามั้ยยีตาอีซีอีซีเนาะเมษาชิงคาได้เมย์รู้อย่างจนเราสั่งนี่บ่ามั้ยเฮาเสีย
ฮัลโหลเจสลีนพี่ว่าอีล่ะอ๋อพี่ต่อไปเสียอะคูทำมาเลยวะโอเคโอเคอ่ะสิงเราทีนี้ดีมาไปน้าเลยไหมเนาะแทบไปได้เนาะเสียเอาถ้าไลค์ก่อนเสียเอาเสียตัดตาโอเคตัดตา